ချမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SSA နဲ့တအံမြို့သားလူမျိုးရေးတက် TNNA တို့ဖြစ်ပွားတဲ့တိုက်ပွဲကြောင့်ကြောင်မဲမြို့ပေါ်ကိုယာယီတင်းရှောင်နေရတဲ့တိုက်ပွဲဆောင်ဥယေက600ကျော်အထိရှိလာနေပါပြီ။တိုက်ပွဲဆောင်တွေကိုကြောင်မဲမြို့ပေါ်ကဝါဆိုဖုံးတော်ကြီးကျောင်းမန်ကောင်းမှုစာတင်ကျောင်းနဲ့တန်နိဒုက္ခဓမ္မယုံနေမှာခိတ္တခိုလုံခွင့်ပေးထားပြီးကြောင်မဲမြို့ပေါ်ကပရဟိတအသင်းတွေနဲ့အရက်ဖတ်လူမှုအဖွဲ့အစည်းတွေတဦးချင်းစေတနာရှင်တွေကဝိုင်းဝန်းကူညီပေးနေကြပါတယ်။စီတီဆောင်လေးရောက်လာတော့ဆိုပထမဒီလာပြီးထောက်ပံ့ပြီးတာဒီတို့ဒီမြုပ်နယ်ရဲ့ကိုပြစ်ကုန်တယ်ဆက်စားချင်းတို့လာထောက်ပံ့ပြီးတာရှိတာပေါ့အခုဒီနေ့ဆိုရင်ဒီတပွဲပွဲဒီအလူရှင်တွေကရောက်လာတာအများကြီးရှိပါတယ်အများကြီးဆိုတော့သူကဒီUNHCR တို့DDRC တို့စစ်တပ်ချစ်တန်းအဖွဲ့တွေရောမိတ်ဆွေမြန်မာတွေရောနဘရောဒီတချို့ရွာပိုင်းကဒီလျှော်တွေကပေါ့လျှော်ရောက်ရွာပြားထင်တယ်ရောဒါရင်တင်းရက်တွေလာပို့ထားတာရှိတယ်တို့လူရာရင်းနဲ့လာပြီးတော့ချက်ပြုတ်ပြီးတာလည်းရှိတယ်တကူကျတော့ကျွန်တော်တို့ဘန်ကွန်ဖက်ကလာတူတာလည်းရှိတယ်တချို့ကတပိုင်းတနိုင်တွေပေါ့ဟာဒီမနစ်ညဆိုတော့တို့ဒီတပိုင်းတနိုင်တွေလာတူကြတယ်စောင်းရောချင်းတော်တွေအဲ့ဒါတွေလာတူတာရှိတယ်လက်ရှိအခြေအနေအရစည်ရဲတင်းမာမှုရှိနေတာကြောင့်တိုက်ပွဲဆောင်တွေနောက်ထပ်ရောက်လာနိုင်သေးတယ်လို့ဆိုပါတယ်။အဲဒီလာတာအခုစင်အမားဆို900လောက်900လောက်ရှိတယ်။900ဆိုတော့600 900 600လောက်ရောက်တယ်။900 600ဟုတ်လားဘူးဆိုတော့ရှိတယ်ဆိုတော့အခုစင်တော်တော့ကြံသေးတယ်။သူကမတ်ဆက်ဖက်ရတယ်သူတို့ဒီအမားပိတ်ထားမိတယ်လို့သူတို့အဖက်ကပိတ်ထားမိတော့သူတို့တို့လိုက်မယ်ဆိုတော့သူတို့ဆင်းလာဖို့စဉ်းစားတော့ရှိတယ်။စီအခြေအနေတော့ဟုတ်ပဲတော့ဒီနှစ်ဖက်သက်ကတော့အင်အားထပ်ဖြည့်လာဆိုတော့သူတို့ကကြောက်နေတယ်ဆိုတော့သူတို့ရွာနေတဲ့ပြင်းနဲ့နေဆိုတော့သူတို့လည်းကြောက်နေကြတော့သူတို့ပြစ်လာမယ်တော့လေစစ်ဆက်သူတို့ပြစ်လာမယ်ဆိုတော့သူတို့လည်းခံမလို့မရပေါ့ကွာအဲ့ဒါကြောင့်သူတို့လည်းလွတ်တဲ့နေရာကပြေးဖို့ကုစီတွေအလုံးထွက်လာကြတော့ကြောင်မဲမှာဖြစ်ပွားနေတဲ့တိုက်ပွဲနဲ့ပတ်သက်ပြီးလက်ရှိအချိန်ထိအရသာထိခိုက်မှုမရှိသေးသလိုတိတ်ဆောင်လာခဲ့တဲ့စစ်ဘေးရှောင်တွေအတွက်လည်းနေရထိုင်ရေးအဆင်ပြေတာမြင်တွေ့နေရတယ်လို့ကြောင်မဲမြို့မဲဆန္ဒနယ်မြေအမှတ်နဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်စိုင်းထွန်းညံကဆိုပါတယ်ကျွန်တော်ကြောင်မဲမြို့နယ်မှာတော့စစ်ဘေးရှောင်နဲ့ပတ်သက်ပြီးတော့မှရခိုင်ကဖွဲ့စည်းထားတဲ့စစ်ဘေးရှောင်ကော်မတီရောင်းဝယ်မှုရှိတယ်ဒီတကြီးလို့အပ်တယ်ဆိုတော့အဲ့ကော်မတီကနေပြီးတော့ကျွန်တော်တို့ကဆန္ဒရိက္ခာကိစ္စလေးနေထိုင်ရေးကိစ္စလေးဆီစဉ်ဆောင်ရွက်ပြီးပါရှိတယ်ညအောင်ညနေအုံချိန်မှုဥဆောင်တဲ့ကော်မတီပါလေပြီးတော့မှကျန်တဲ့ NGO အဖွဲ့လေးပြီးတော့ပါဟိတအဖွဲ့စီပေါင်းစုံစုပေါင်းတယ်ယူပို့ဆောင်ဒီတန်းကြတာရှိပါတယ်ဒီကနေ့ရောက်လာတာကျွန်တော် ICRC တော့ကျွန်တော်အခြားအဖွဲ့စီအများကြီးတဲ့အဖွဲ့စီတွေတောင်းပြီးတော့လာပါတယ်ကျွန်တော်အားရစရာတော့ပါတယ်ဆိုလိုချင်တာတော့ဒီမှာတော့နေတာထိုင်တာစားတာတောက်တာတော့ဘာမှစိုးရိမ်စရာမရှိဘူးအခုဖြစ်ပွားတာကတိုင်းရင်းသားလက်နက်ကိုင်အချင်းချင်းဖြစ်တဲ့တိုက်ပွဲဖြစ်လို့ဖြစ်လာရင်မိသားစုတွေလိုပြည်သူလူထုပဲနစ်နာတာမို့လက်နက်နဲ့မဖြေရှင်းပဲညှိနှိုင်းဆွေးနွေးဖို့မျှော်လင့်တယ်လို့ဆိုကြပါတယ်ကျွန်တော်တို့ဒီနှစ်ဖက်သက်ဆိုတော့နှစ်ဖက်သက်ဆိုတာအားလုံးလည်းမဟုတ်ပါဘူးကျွန်တော်တို့ကဒီတိုင်းသားအချင်းချင်းတွေပါလေတိုင်းသားချင်းချင်းတွေဆိုတာကျွန်တော်တို့ကစီစီလုံးလုံးညှိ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 နဲ့ဒီဖြစ်နိုင်တော့ဒီလက်နက်နဲ့မတော်ပဲနဲ့ကျွန်တော်တို့ဒီစင်းနေမှုအပိုင်းလေးပေါ့ငင်းငင်းချမ်းချမ်းနဲ့စီးနေစီချင်တာလုတ်လိုက်ရင်တော့ကျွန်တော်တို့ကတမီတာစုလိုပုံစံမျိုးပဲရှမ်းပလောင်ဆိုတာကျွန်တော်တို့တမီတာစုလိုပါဆိုတာခုဒီမြုပ်နယ်ဆိုတော့ဖြစ်လိုက်ရင်တော့ကျွန်တော်တို့ရဲ့ဒီကျွန်တော်တို့မြုပ်နယ်နဲ့နာပေါ့ဒီမြုပ်နယ်ဆိုတော့ပုံလုံးရဲ့ရှမ်းဆိုလဲကျွန်တော်တို့ကိုမြုပ်နယ်ပုံတမီတာစုလိုပဲပလောင်လဲထူထူပဲထူထူပဲကျွန်တော်အများဆုံးချုပ်ငင်းဖို့အချင်းချင်းညှိနှိုင်းဆွေးနွေးပြီးတော့မှအခုစဉ်အရင်ကနဲ့မတူဘူးအရင်နဲ့ဆိုအခုစဉ်ကျွန်တော်တို့ဒီကိုဗစ်ကာလလည်းဖြစ်နေဆိုတော့နှစ်ဖက်ဘူပရိုက်တာကြပို့ပြီးတော့ပြင်ပန်းတယ်တနည်းနေပါတော့ရှိသည်တနည်းနေပါတော့ရှိသည်အခုကျွန်တော်လည်းဒီကိစ္စလည်းလုံးနေရတာဟုတ်ကဲ့ဒုတိယကြိမ်ဆိုဒီကျွန်တော်တို့အခုစီပြန်ပြီးတော့ပြီးခဲ့တဲ့ဖတ်လဲဖဲကူီဖဲမှာဒီပုံမူဖဲမှာလည်းအဲ့ဒါဒီစီပီးချောင်းလုံးနေရတယ်အခုလည်းထပ်ပြီးတော့ကျွန်တော်တို့ဒီတော်လေးပြင်ပန်းနေကြတာပေါ့အများဆုံးချုံနေချုံရင်းဖို့ကျွန်တော်ညှို့လင့်ပါတယ်ယုံကြည်ပါတယ်လို့အများဆုံးဆွေးနွေးကြဖို့ပေါ့ဟုတ်ကဲ့ကျွန်တော်တို့အခုလက်ရှိတင်းရှောင်နေရတဲ့တိုက်ပွဲရှောင်တွေကလွဲအန်ခုံငင်းကောင်းခါပန်လော့တမ္မခန်ကျေးရွာတွေကအိမ်တော်စုပေါင်း148စုနဲ့လူရေပေါင်း610ကျော်ရှိပါတယ်။စ
စီရေးအခြေအနေကစိတ်မချရသေးတာကြောင့်နောက်ထပ်ထွက်ပြေးတင်းရှောင်မဲ့မန်ဆက်ကြီးရွာလည်းရှိနေသေးတယ်လို့သိရပါပါတယ်ရှင်။